မိခင်နှင့်တူသောဇနီးလောကမှာမိခင်ဆိုတာတယောက်တည်းရှိတာမှန်ပေမဲ့မိခင်တယောက်ရဲ့မေတ္တာမျိုးနဲ့တင့်ဘဝကိုထွေးပိုက်ပေးမဲ့အမျိုးသမီးတယောက်ကဇနီးအဖြစ်ပိုင်ဆိုင်ရခြင်းဟာဖော်ပြလို့မရနိုင်အောင်မွန်မြတ်တဲ့ကံကောင်းခြင်းတစ်ခုပါပဲအဲ့ဒီလိုမိခင်နဲ့တူတဲ့ဇနီးတယောက်ဟာတင့်ဘဝအတွက်ဘယ်လောက်တောင်အဖိုးတန်တယ်လဲဆိုတာဒီအချက်တွေကတတ်တည်ပြနေပါလေအတိုင်းစမဲ့တဲ့စိုးရိမ်ပူပန်ပေးမှုမိခင်တယောက်ဟာတာသမီအတွက်တစ်စက္ကန့်မှအလွတ်မပေးပဲစိုးရိမ်ပူပန်တတ်တယ်လို့မျိုးသူမဟာလည်းတင့်ရဲ့အိမ်တော်ဘက်အဖြစ်တင့်အပေါ်မှာအမြဲတမ်းစိတ်ပူပေးတတ်ပါလေနေရောကောင်းရဲ့လားအလုံးမှာအစဉ်ပြေရဲ့လားဆိုတဲ့အမေးလေးကအစတင့်ရဲ့ဘေးအန္တရာယ်ကင်းရှင်းဖို့ကိုမိခင်တယောက်လိုပဲအမြဲတစေဆုတောင်းပေးနေတတ်သူဖြစ်ပါတယ်ကျင်နာယူရခြင်းနှင့်မျက်နှိုးတန်ဖိုးထားမှုသူမရဲ့ခင်မွန်းအပေါ်ထားရှိတဲ့ကျင်နာမှုဟာတခါတလေမှာအတိုင်းအဆမရှိအောင်နှဆိုင်လှပါတင့်ရဲ့ပင်ပန်းနွမ်းနယ်မှုတွေသူမရဲ့ယူရမှုတွေနဲ့စေးကြောပေးတတ်ပြီးမိခင်တယောက်ကသားသမီးအပေါ်ထားရှိတဲ့အနုညံ့ဆုံးသောမေတ္တာမျိုးနဲ့တင့်ကိုမျက်နှိုးတန်ဖိုးထားတတ်သူလည်းဖြစ်ပါလေအခက်ခဲမှန်သမျှအတူရင်ဆိုင်ပေးမဲ့အဖို့မဘဝမှာအခက်ခဲတွေကြုံလာရတဲ့အခါမိခင်တယောက်ကသားသမီးဘက်ကအမြဲရက်တည်ပေးတယ်လို့မျိုးသူမဟာလည်းတင့်အနာကနေတဖွာမှမခွာပဲအားပေးနှစ်သိမ့်ပေးတတ်ပါလေတင့်ရဲ့ပြဿနာတွေကိုသူမရဲ့ပြဿနာတွေလို့ပဲသဘောထားပြီးအတူတူဝိုင်းဝန်းဖြည့်ရှင်းပေးတတ်တဲ့အဖို့မုံကောင်းဖြစ်ပါလေအပြန်အလှန်မမျှော်လင့်ပဲပေးဆက်တတ်တဲ့အခြေမိခင်တွေရဲ့အချက်ဟာသားသမီးစီကဘာကိုမှပြန်လဲရယူလို့စိတ်မရှိတဲ့အပေးတတ်တဲ့အချက်မျိုးပါထို့အတူပဲမိခင်နဲ့တူတဲ့ဇနီးတွေဟာလဲသူမရဲ့အိမ်တော်ဘက်အပေါ်မှာရယူလို့စိတ်ထက်ပေးဆက်လို့စိတ်နဲ့သာချစ်တတ်ကြတယ်တင့်ရဲ့ကြော်ရွှင်မှုဟာသူမရဲ့အောင်မြင်မှုလို့ခံယူထားတတ်ကြသူတွေဖြစ်ပါလေတင့်ရဲ့စိတ်မချမ်းမြေ့မှုတွေကိုဖယ်ရှားပေးသူ